ခုရက်ပိုင်းအတွင်းမဲဆယ်စည်းရုံးရေးတွေကိုဇက်တိုက်ဆိုသလိုပြုလုပ်လာတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ကိုယ်စားလှယ်လောင်းတော်ဖြစ်ပြုသင့်ဟာဖေဖော်ဝါရီလ29ရက်နေ့ကလည်းမင်္ဂလာတောင်ကျွန်းမြို့နယ်ကကြီတော်ရက်ွက်နဲ့တောင်လုံးမြတ်ရက်ွက်တွေကိုတွားရောက်ပြီးမဲဆယ်စည်းရုံးရေးပြုလုပ်နေတာဖြစ်ပါတယ်ကြည်တော်ရက်ကွက်ကနေစတင်ပြီးမနက်9နာရီကနေနေ့လယ်12နာရီအထိလှည့်လည်မဲဆွယ်တဲ့အချိန်တော်အတွင်းဂျာနဲ့ချီတဲ့ဒေသခံပြည်သူတွေကဒေါ်ဖြူဖြူသင်းကိုကြိုဆိုနှုတ်ဆက်ခဲ့ကြတာပါ။ဒေါ်ဖြူဖြူသင်းဟာပြီးခဲ့တဲ့နာအဖဆစ်ဆွေရလက်ထက်ကလေးကပြားပေးနှောက်ရှက်မှုတွေကြားတဲ့ကပဲ HIV AIDS ဝေနာရှင်တွေအတွက်ဆေးဝါးကူတတ်မှုတွေခံယူနိုင်အောင်ဆောင်ရွက်ပေးခဲ့သူဖြစ်ပါတယ်ကိုယ်ဆွမ်းရှိသူရဲ့ဉာဏ်ဆွမ်းရှိသူရဲ့ကျမတို့ကျူးစားတော့မယ်ဆိုတော့ဒီနေရာနေပြီးဒီတောင်းလုံးမြတ်ရက်ကကပြည်သူပေါင်းသတိပြုပါတယ်ဒေါ်ဖြူဖြူသင်းအနေနဲ့ဖေဖော်ဝါရီလ17ရက်နေ့ကနေစတင်ပြီးဂျားဖြက်ရွေးကောက်ပွဲအတွက်မဲဆယ်ခွင့်ရတဲ့ကာလမှာသူဝင်ရောက်ရှင်ပြန်ရွေးခံမဲ့မင်္ဂလာတောင်ကျွန်းမြို့နယ်မှာ၄ချိန်မြောက်မဲဆယ်စည်းရုံးရင်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်လာမယ့်ဗီလာတရနေ့ကျင်းပမယ့်ဂျားဖြက်ရွေးကောက်ပွဲမှာမင်္ဂလာတောင်ကျွန်းမြို့နယ်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝေရောက်ရှင်များရွေးခံမဲ့ဒေါ်ဖြူဖြူသင်းဘာဝင်အခြားပါတီတွေကလွှတ်တော်ကိုယ်စားလှယ်လောင်းခုနှစ်ဦးဝေရောက်ရှင်များရွေးခံဖို့ရှိနေတာပါဒါပေမဲ့မင်္ဂလာတောင်ကျွန်းမြို့နယ်မဲဆန္ဒနယ်အတွက်ဖေဖော်ဝါရီလ28ရက်နေ့ကိုယ်တည်လှယ်လောင်းအမည်စီရင်အတည်ပြုချက်ထွက်ရှိလာတဲ့အထဲမှာတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်ထောင်စုစံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒီမိုကရက်တစ်ပါတီမြန်မာနဲ့မျိုးသားဒီမိုကရေစီပါတီတက်ကကိုယ်တည်လှယ်လောင်းအမည်စီရင်နေတာထွက်ရှိလာခဲ့ပါသေးတယ်။အားလုံးကလည်းဒီမှာတကယ်များကျွန်တော်အားသိပါတယ်ဝန်ထမ်းတွေအားနိုင်တယ်ကျွန်တော်နည်းနည်းသိပါတယ်။အမှန်တကယ်ဝန်ထမ်းတွေကလည်းလူခွင့်လေးလိုချင်တယ်ဒီမိုကရေစီလေးကိုလိုချင်တယ်ဆိုတော့ကျွန်တော်နည်းနည်းယုံကြည်ပါတယ်ဘာကြောင့်လဲဆိုတော့ကျမကလည်းဝန်ထမ်းသားသမီးတစ်ဦးဖြစ်နေပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့လွှတ်တော်ကိုယ်စားလှယ်လောင်းဖြစ်တဲ့ဒေါ်ဖြူဖြူသင်းဟာဒီကနေ့မှလည်းမင်္ဂလာတောင်ကျွန်းမြို့နယ်တပေကုန်းရက်ကွက်ကိုတွားရောက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးဝယ်ဆိုင်မှုဖွင့်လှစ်ရင်းမဲဆွယ်စည်းရုံးရေးပြုလုပ်ခဲ့ပါသေးတယ်ခင်ဗျာ။ဟုတ်ပါရှာပါရှာပါ။